မခွဲကြီးတခြင်းအေဗန်ဟာအဆူရောပူးဖြူဖြူရဲ့ဒုတိယခြေလှမ်းဖြစ်ပြီးညီမဖြစ်သူအဆူရောရှင်လက်ဆိုင်အတွက်ကတော့အမှုပညာလောကထဲကိုဝင်လာတဲ့ပထမခြေလှမ်းပဲဖြစ်ပါတယ်။မခွဲကြီးကောင်းစင်ဟာဘယ်တော့မှမခွဲဘူးဆိုတဲ့ရည်ရွယ်ချက်နဲ့ညီမနှစ်ယောက်ကြာကမိသားကိုပုံဖော်ချင်တာကြောင့်ပြီးခဲ့တာဖြစ်တယ်လို့ဒီအေဗန်ကိုဆက်လက်အချင်းယူပြီးထုတ်ခဲ့တာဖြစ်ပါတယ်။ဒီတေးအေ
ဖြစ်တယ်လို့ပြောပါတယ်အခွဲကြီးဆိုရယ်ခေါင်းစဉ်လေးကိုအမကသဘောကျလို့ပါဒါအမတို့ညီမအနေအရဘယ်တော့မှမခွဲဘူးနော်ဆိုတဲ့ရည်ရချက်လေးနဲ့ပေါ့နော်အဲ့ပုံစံလေးနဲ့အမပေးထားပါအမတို့ညီမအနေအရအတွက်ဟိုဘဝမှာအမတ်တရားအနေနဲ့ပေါ့နော်သူနဲ့ဒီဘက်ဆောင်ဆူထားတဲ့တခြင်းလေးမို့လို့အမကဒီခွေကိုမခွဲသေးလို့တိုက်တယ်လေးပေးခဲ့တာပါအမှုပညာဆိုတာနုညံ့တိမ်မွေးစွာပုံဖော်ရတာဖြစ်လို့အမှုပညာရှင်တွေဟာလည်းပြိတ္တရဲ့စံပြပုဂ္ဂိုလ်လည်းဖြစ်ပါတယ်ဒါကြောင့်အမှုပညာဝါသနာပါတဲ့ညီမနှစ်ယောက်ကိုငွေပေးခဲ့တဲ့အတွက်ဖခင်ကိုဂုဏ်ယူစေချင်တယ်လို့ပူပူဖြူကတောင်းဆိုထားပါတယ်။အမှုပညာဆိုတာကညောင်းညောင်းနဲ့တိမ်မွေးနဲ့နည်းနည်းတယ်ပေါ့နော်။အရန်ကိုဒါဖန်တီးပုံပေါ်ပြရတော့ပရိသတ်ကိုခုနပြောသလိုပဲပေါ့နော်။ဒါပြောရှင်ဒီမောစီစင်လာလားပရိသတ်ကိုအတူဒီအတူယူဖို့အတွက်လားဒါလေးကဒါဆိုဒရမာစကားလေးလားအဲ့လိုမျိုးတွေရှိတာပေါ့နော်။လူတွေကတော့ကလည်းအမအခြေခံပြပြီးနေရတယ်ဆိုတော့မိုင်းမလေးကလည်းအမှုပညာဝါနာပါတယ်။အမကလည်းအမှုပညာဝါနာပါတာဖြစ်တဲ့အတွက်ကြောင့်မို့အမတို့ကိုဟိုကဟေဝီယူပေါ့နော်။သူတက်ရှိချင်ရရှိနေစဉ်လေးမှာဒါသူသမီးတွေကြွားသူ့ကိုလောကကြီးမှာသူ့ကိုဒီလိုသမီးတွေမွေးကြည့်ခဲ့ရတဲ့အတွက်သူ့ကိုခုံယူစေခြင်းနဲ့ပေါ့။အကြီးစားတော့မိဘကြီးကြီးဆပ်ဖို့အတွက်အမကအမပြည့်ဖြစ်စေခြင်းနဲ့ဝါလီကိုအမကဖန်တီးဖို့ပေါ်ပေးတာပါ။တချင်းအမျိုးသားအစုံလင်ပါတဲ့ညီမနှစ်ယောက်ရဲ့မခွဲကြီးတေးအပံကနေဘလူရတပေးမှလဲဆိုတော့ကိုဇွန်လ၈ရက်နေ့မှာတွေ့ရတော့မှာပါအခက်ခဲတွေကြားကနေကိုယ့်ရဲ့အမှုပညာကိုချပြတာဖြစ်လို့ပြိတ္တအကြိုက်တွေးပါမလားဆိုပြီးရင်ခုန်နေတဲ့သူကတော့ရှင်လက်ဆိုင်ပါတချင်ကတော့ဆက်နှစ်ပုတ်ပါပါတယ်။ပေါ့တော့ပြီးတော့ slow တော့ပေါ့နော်။ order တော့ဟို boss လိုပါတော့အမျိုးအစားတွေကတော့စုံစုံလင်လင်ထည့်တာပါတယ်။ဒီဆွေကိုခက်ခက်ခဲခဲနေပေါ့နော်။ဟိုအခက်ခဲရေအများကြီးအတိုက်ခိုက်နေလည်းရှိရပေါ့နော်။အဲ့ကြားထဲမှာပြင်းပြင်းမမတ်နဲ့ကြိုးစားတာပါတယ်။အဲ့တကြောင်မလို့ပြိတ္တများအပေးကြပါဦးလို့ပြိတ္တများအကြိုက်တွေ့မှာပါလို့ဟုတ်ကဲ့။